သူမချစ်တော့တာသိချရင်ဘာလို့ရမလဲဆိုတာကို ပြောပြပေးသွားပါမယ်။သူမချစ်တော့ရင်အခုရက်ပိုင်းသူမချစ်တော့လို့သူအရင်လိုမဟုတ်တော့လို့ဘာဆက်လို့ရမလဲမသိတာတွေရှိနေကြတာမို့ဒီစာလေးကိုရေးလိုက်ရခြင်းဖြစ်ပါတယ်။မချစ်တော့တာသိချရင်ဘာဆက်လို့ရမလဲဆိုတာကို ပြောပြပေးပါမယ်နော်။နံပါတ်1မကက်တွေပါနဲ့မချစ်တော့တာသိချသွားတဲ့လူတစ်ယောက်နာမှာ က်တွေနေတာတွေရက်လိုက်ပါတော့ကိုလေးပါမှပြန်မရတော့သလိုသူ့အတွက်လည်းစိတ်ညစ်စရာပိုဖြစ်စေနိုင်ပါတယ်နံပါတ်2မရွယ်နဲ့ရွယ်ပြီးပို့ပို့ဆိုပြတာတွေမကြိုက်တာတွေရွေးလုတာတွေခြောက်တွဲပြတာတွေမလုပ်ပါနဲ့နော်ကို့အတွက်လည်းမကောင်းသလိုရွေးနေလို့လေသူ့ဘက်ကနေ ပြန်လာမှာမဟုတ်တော့လို့ပါနံပါတ်3မျောလင်းချက်မထားနဲ့ပြန်လာအောင်မလားဆိုပြီးမမျောလင်းပါနဲ့ ်ချစ်တဲ့စိတ်ကခတ်တယ်လို့မချစ်တဲ့စိတ်ကနေလေပြဲမရှိတတ်ပါဘူးခဏစိတ်ဆိုးစိတ်ကောက်တာမဟုတ်လို့ကိုလို့ဆရာကြီးတာဇက်လို့ပါနံပါတ်၄ကိုကိုကိုအပြေမတင်ပါနဲ့ဘာလို့ငါ့ကိုဆိုတဲ့အတွေ့တွေမတွေ့ပါနဲ့ကိုအပြေလုံမိတာမရှိလေမချစ်တော့ရင်တပတ်သူကထွက်သွားမှာမို့လို့ကိုပါတာဘာလုံမိလို့များလဲဆိုပြီးမတွေ့ပါနဲ့နံပါတ်၅မေကုန်းနဲ့မမွေပါနဲ့ ဘာလို့မချစ်တော့တာလဲဆိုတဲ့မိခုံကို သူကိုစမမေးပါနဲ့တော့အဖေကလုံးဝမရှိပါဘူးသူချောက်ပြောတဲ့စကားတွေကပိုပြီးစိတ်ထိခိုက်စေမှာမို့လို့အဖေမချစ်တာတွေကိုဓမ္မမေးပါနဲ့နံပါတ်6မပြောင်းလဲပါနဲ့သူတက်ချစ်လာအောင် ပြန်ချစ်လာအောင်သူကြိုက်တဲ့ပုံစံတွေလိုက်မပြောင်းပါနဲ့ကိုကူမှမချစ်တော့တာကိုပါလို့လို့သူကအကောင်းမမြင်တော့ပါဘူးနံပါတ်9နားကျင်အောင်မလုပ်ပါနဲ့ကိုကူကိုရော ိုယ့်ရဲ့စိတ်ကိုယ်ရောနာကျင်အောင်လုံးဝမလုပ်ပါနဲ့အချိန်တစ်ခုတည်းခံစားပြီးရင်လက်လွတ်လိုက်ပါဒါကြီးကိုတစ်ချိန်လုံးစိတ်ထဲမထည့်ထားပါနဲ့နော်နံပါတ်6မကြောက်နဲ့ထက်ချစ်ဖို့ထက်အချစ်ခံရဖို့မကြောက်ပါနဲ့ဒါကအမှန်တရားပြောတာပါအခုလူနဲ့မတိုင်းလို့ပါ ကိုယ်စိတ်တဲကကြောက်စိတ်ကိုသာထုံလိုက်ပါ နောက်အချစ်တွေထက်လာပါလိမ့်မယ်နံပါတ်9လိုက်မကြည့်နဲ့သူပါတွေလုံနေလေ ဘသူနဲ့တွေ့နေလဲဆိုတာတွေကို လိုက်မကြည့်ပါနဲ့ထက်တွေ့တဲ့သူက ကိုထက်သားသည်ဖြစ်စီရော့သည်ဖြစ်စီသူထက်ချတဲ့သူမို့ကိုလိုက်ကြည့်နေရင်ကိုပဲနေရခပါလိမ့်မယ်နံပါတ်30ဟမ်မဆောင်ပါနဲ့အရန်ကြီးတမ်းမာတယ်လို့လဲဟမ်မဆောင်နဲ့ငိုချင်ရင်ငိုလိုက်ပါတငယ်ချင်းတွေ ကိုစကားပြောပါမိသားစုတွေကိုရင်ဖွင့်ပါအမြဲတမ်းစိတ်တက်မာနေစရာမလိုတော့မို့ အချိန်တစ်ခုအတွင်းမှာဝန်နေလိုက်ပါ လူတယောက်ချစ်လာအောင်လှုပ်ယူလို့မရသလိုချစ်တဲ့သူကိုလည်းမချစ်အောင်ဖန်တီးလို့မရပါဘူးကိုယ်အနာမှာချိနေရင်တန်ဖိုးထားပါသူမချစ်တော့ရင်တော့ကိုကိုကိုစချစ်ပါ